加你啊喂！咩人喺外面俾我乜事嚟啊？俾我乜事？一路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 平啦，一路。不挂，不挂。会吧嘞。哦，没有没有。这放了。下来。啊，下。这边那位。这边那位，知道吧？两个。这要是。失败了。快四吧，不给奶奶了，不给，哎，帮忙的。哎，不管。我也帮忙的，我也要帮你的，我的。不管。帮忙的，就。我吃完了，闭着眼。人家没亲的呢，刚才我们都被他让凶凶他了呗。你干了？哦，我来了。会不的吗？不会了。拍拍呢，人家没。刚才没拿包烟。请问慢啊咯，是不？你现在贵省咯？你啊那是你，你啊那是吧？几大贵省咯？你啊那是你，你啊那是你吧？现在是我放的吗？你不要到你们家猫去。哥，先退一点高呢。现在啊，第二天皮带都要不弄。刚才带那么多，都外面演的，都要多多，还得多。因为你等我到底啥边来的？你哪里来？嗯？不管。哦。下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 。真难啊！哦，迈哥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 ，迈
ိုင်းအော့ပါလေကိုမင်းပြန်သွားပါကြဘာလဲ။ဒါနိုင်မှာ။ဒီကတည်းကကြည့်ရအောင်။ဒါကဘယ်လိုလဲ။ဟာ။ဒါကဘယ်လိုလဲ။ဟာ။ဒါကဘယ်လိုလဲ။ဟာ။ကောင်းပါလေဗျာဟိုကနေရာမကြောင်ကြည့်နေဟုတ်တယ်ဟုတ်တယ်ဥကင်းကောင်းပါလေဗျာဟိုအဲ့လိုကောင်းတော့ပြေးနေတာဟိုကနေရာရောက်အောင်ပြေးတယ်ဟာအဲ့ဒါကထုံးနေပြီးသွားပြီကြည့်လားဟောစင်ကောင်းအဲ့တလုံးပဲအိုးအဲ့တလုံးပဲထုံးနေတယ်ဘာလို့မလဲဆန်းတယ်အဲ့တလုံးပဲမထုံးနိုင်တောင်းတာအဲ့တော့တောင်းပါပဲအဲ့ဒီလုံးပါမထိုးနိုင်တောင်းစားမထိုးနိုင်တောင်းစားပါလေညာဟမ်ဘယ်ဆောက်ရှင်းနေနေရ1 2 3လဲဝမ်းပါလေကျော်လေဒီကွင်းလာနေလဲလဲလေးကွင်းနဲ့လေးကျော်ဟမ်ကျော်ဝမ်းအော်ပါလေကောင်းတယ်ဗျာဟိုဘက်ကစားရဝမ်းအော်ပါလေကောင်းပါလေရာဘာလဲပေဖန်းနေတာကောင်းပါလေအဲ့ရလေအဖေမင်းကတို့ပဲနဲ့ဖန်းတာဟောကြီးကမတေချာဘူးနော်ဘယ်လိုရတော့ကောင်းတော့ပြင်မိလိုက်ကောင်းပါဘာကြီး slow motion နဲ့ slow motion နဲ့မပြတော့ဘူး slow motion နဲ့ကောင်းတော့ဒါလည်းရှိတယ်ဟုတ်လေဒီတလုံးလေးလာဒီတလုံးလေးရဟလာမင်းရတယ်ရတယ်အဲ့တလုံးလေးအဲ့တလုံးလေးနဲ့ပဲလောက်စားလေကျွန်တော်အိုင်လန်းတော့ပေါ့ပါလေဟုတ်တူပါဗျာဒီလားညကားလဲဇက်ဒီပိုင်လဲလေကုန်းမဲ့တော့တယ်ဟမ်ဒီနားတော့ဟုတ်ကောင်းပါလေဗျာ point 2ပါဗျာတော်တင်တော်ကောင်းပါလေဗျာဒီကနေ့တော့ဒီပွဲဒီပွဲကထက်ပြီးတော့ထက်မကြည့်ပွဲတွေဖြစ်သွားနိုင်ပါလေဗျာနော်တော်တင်ပြန်ခိုင်းအောင်မလဲမလွယ်ဘူးဗျာတော်တင်တော်ကောင်းတယ်စာရင်တော်ကောင်းအဲ့
ဟုတ်လားဘယ်ဟိုစောင်းနေရလဲကွာကျွန်တော်ညာစောင်းနေရလားဘယ်စောင်းနေရလားမင်းလေးပြောပြဟုတ်ပွိုင်းပါလေဒီဘက်ရအောင်ဟုတ်ပွိုင်းပါဟောင်းမော်ရအောင်ကြည့်နေတော့ဟာအိမ်ကောင်းလာတာဟောတေရောဘုံရှောင်းဝင်ဝင်တော့ကောင်းပါလေဟောရရโอ้ยนะโอ้ยนะแล้วออกเสร็จแล้วนะคลิปจะเสร็จแล้วအလုံးစာမင်ထိုးလိုက်တာချော်ရတယ်ဗျ။မိုးကအပြင်မှာရွာနေတယ်။ပေါ်မှာလည်းတော်နေစာ။ခုနကအဲ့လုံးကိုတတ်လိုက်တာအပိုင်လုံးကိုတတ်လိုက်တာပိုက်တိုးသွားတယ်။ပေါ်မှာလည်းဗျာ။快點啊。快點啊。快點啊。啊,我把你抱走了。快點啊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 。好完嘛了。啊嘿。快完嘛了。ဟုတ်ပါတယ်ပွိုင်းလုံးမှာသူစာမင်ထိုးတာတစ်ချက်ရနောက်ပြီးတော့ပွိုင်းဟုတ်ဖြစ်နေတဲ့အချိန်ဟုတ်ပွိုင်းဖြစ်နေတဲ့အချိန်မှာသူစင်းလုံးရတာစင်းတက်လိုက်တာပိုက်တိုးသွားတယ်ပွိုင်းလုံးတက်လိုက်ပိုက်တိုးသွားတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ပွဲရတာပြီးပါရကဲဦးရောင်းတို့ဖွဲ့တယ်ဒီပြန်မာတော့မယ်ဒီကတော့ဒီလိုဒီပြန်မာရနော်ကျေးဇူးပါတယ်